အားလုံးဝင်မင်္ဂလာပါကက်စပါလင်းဗလော့ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီတစ်ခေါက်တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့ကဘာပေါ်မှာလူသားတွေရုပ်တရက်ပျောက်ကွယ်သွားရင်ဖြစ်ပေါ်လာမယ့်အခြေအနေတွေအကြောင်းကိုမျှဝေပေးမယ့်ဗီဒီယိုလေးပဲဖြစ်ပါတယ်ခင်ဗျာအစီအစဉ်လေးမစတင်ခင်မှာကျွန်တော်ရဲ့ Gasparling Vlog Channel ကို Subscribe လုပ်ထားသူဆိုရင် Subscribe လေးလုပ်ထားပြီးပေါ့ တောင်းဆိုချင်ပါတယ်ခင်ဗျာ တနေ့မှာကျွန်တော်တို့ကဘာပေါ်ကလူသားတွေပျောက်ကွယ်သွားလိမ့်မယ်လို့အပြောတွေရှိကြပါတယ်။ဒါရုဆက်ယုံတွေကထုတ်လွှတ်တဲ့အစိမ်းငွေတွေအမိုက်ပုံတွေကထုတ်လွှတ်တဲ့ဒဏ်ငွေတွေနဲ့ပလတ်စတစ်တွေပြည့်နေတဲ့ပင်လယ်တွေကကဘာကြီးပေါ်မှာလူသားတွေပျောက်ကွယ်သွားနိုင်ဖို့ဆိုတာဖြစ်နိုင်ရည်ရှိပါတယ်လို့ဆိုကြပါတယ်။ဒီကဘာလုံးရုပ်တရက်အစိမ်းငွေတွေဖုံးသွားပြီးလူသားတွေရုပ်တရက်တည်ဆုံ
လူသားတွေဒါရုတ်တရက်တည်ဆုံသွားခဲ့မယ်ဆိုရင်ကောင်းငင်မှာပြန်နေတဲ့လေရင်တွေမြေပြင်ပေါ်ကိုထိုးဆင်းလာမှာဖြစ်ပါတယ်။လမ်းပေါ်မှာမောင်းနေတဲ့ကားတွေကလည်းဥတီရမဲ့ဆက်မောင်းနေပြီးတော့အချင်းချင်းတိုက်မိကပျက်စီးမှုပေါင်းများစွာဖြစ်ပေါ်လာပါလိမ့်မယ်။အဲ့ဒါအပြင်မိုင်းတူးဆက်တွေဟာလည်းအထင်းကုန်မရှိတော့တဲ့အတွက်မိုင်းရာချီတိုင်အောင်ဆက်လက်တူးဖော်နေပါလိမ့်မယ်။ရဲစစ်တအားပေးစယုံ၊လမ်းငွေစယုံတွေ၊နျူကလ িয়ার စယုံတွေအစရှိတဲ့ဓာတ်အားပေးစယုံတွေဟာလည်းလူသားတွေမရှိတော့တဲ့အတွက်ရက်ဆိုင်ကုန်မှာဖြစ်ပြီးကဘာလုံးလျက်စစ်ပြတ်တောက်ပြီးတော့ညာဘက်ဆိုရင်အမောင်အထိကျနေပါလိမ့်မယ်။နျူကလ িয়ার စက်ရုံတွေဟာထိမ့်သိမ်းသူမရှိတော့တဲ့အတွက်ကြောင့်မို့လို့ပေါက်ကွဲကုန်ပြီးတော့နေမင်းတစ်ခုလုံးကိုအမုံဖြစ်အောင်ခြေပစ်လိုက်ပါလိမ့်မယ်။ဂျီအားလျက်စစ်နဲ့လဲပတ်နေတဲ့စက်ရုံတွေကတော့ဆက်လက်အလုံးလုံးနေမှာဖြစ်တဲ့အတွက်ရှော့တွေဖြစ်ပြီးတော့မီးလောင်မှုတွေဇက်တိုက်ဖြစ်ပွားပြီးတောင်ဝင်းရဲ့တစ်ခုလုံးကိုမီးမြိုက်ပစ်မှသိကြပါရစေ။တကယ်လို့သာကဘာမြေကြီးပေါ်ကနေရုတ်တရက်လူသားတွေပျောက်ကွယ်သွားမယ်ဆိုရင်သိပ္ပံပညာရှင်တွေကအခုလိုပဲခံမှန်းထားကြပါတယ်။ဆယ်ရက်နေတဲ့အခါမှာအိမ်မွေးတလေးဆန်လေးတွေနဲ့မွေးမြူရေးတလေးဆန်လေးတွေအစာငတ်ပြီးတော့တည်ုံကြပါမယ်။ရက်သက်တစ်ဖက်အနေငယ်အတွင်းမှာနျူကလ িয়ার ဆက်ရုံကပေါက်ကွဲပြီးတော့နျူကလ িয়ার နောက်ဆက်တွဲစောင်းလွင်ကြီးဖြစ်သွားပါလိမ့်မယ်။နောက်အနှစ်အနေငယ်အတွင်းမှာပဲကဘာကြီးကမြို့တော်များများမှာအပင်အနေနဲ့ဖောအုပ်သွားပါလိမ့်မယ်တဲ့။ဒီနေ့အတွင်းမှာပဲကဘာကြီးကိုပတ်နေတဲ့ဂျိုရူတွေအကုန်လုံးကဘာမြေပေါ်ကိုပြန်လဲပြက်ကျလာပါလိမ့်မယ်။နောက်နှစ်ပေါင်း60နေတဲ့အခါကျရင်အလွန်ကျွံငါးဖက်မှုဒဏ်တွေကြောင့်ပျက်စီးနေတဲ့ရေနေသတ္တဝါလေးတွေအရင်လိုပြန်ဖြစ်လာပါလိမ့်မယ်။နှစ်ပေါင်း300နေတဲ့အခါကျရင်တော့တက်တူနဲ့စောက်ထားတဲ့အဆောက်အဦတွေကမြေကြီးပေါ်ကိုတစားစီပြိုလဲကျသွားမှာဖြစ်ပါတယ်။နှစ်ပေါင်း900ကြာတဲ့အခါရောက်ရင်တော့တစ်တော်တွေဟာဟိုးလွန်ခဲ့တဲ့နှစ်ပေါင်း 1,000 နှုန်းကလိုမျိုးအခြေအနေကိုပြန်လဲရောက်ရှိပြီးတော့စိမ့်စိမ့်ဆူဆူပြန်ဖြစ်လာပါလိမ့်မယ်လို့ဆိုကြပါတယ်ခင်ဗျာ။ကဲမိတ်ဆွေတို့အနေနဲ့လည်းကျွန်တော်ယခုဖော်ပြပေးလိုက်တဲ့ကဘာကြီးပေါ်မှာလူတွေရုတ်တရက်ပျောက်ကွယ်သွားမယ်ဆိုရင်ဖြစ်ပေါ်လာနိုင်တဲ့ကျိုးဆက်တွေကိုသိရှိနားလည်ပြီးလို့ထင်ပါတယ်ခင်ဗျာ။နောက်တင်ဆက်မဲ့ဗီဒီယိုတွေကလည်းဘလို့ဗဟုသုတတွေရမယ်ဆိုတာကိုသိရှိရနိုင်ဖို့အတွက်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ထားပေးဖို့တောင်းဆိုချင်ပါတယ်ခင်ဗျာ။အားလုံးပဲမင်္ဂလာရှိသောနေ့လေးဖြစ်ပါစေ။အားလုံးပဲဘိုင်ဘိုင်